we can take that part of it like a serious vipassana meditation. And samatha meditation to jhana level. And the way to ensure that we don't accumulate negative emotions, we don't accumulate stress in daily life, is to practice mudita meditation, because this is just such a very accessible form of meditation. Even without sitting in a meditation hall like this, just by walking, just by doing your work, just by sitting in the library, and at home for people, just during the time they are cooking, they can feel very related to other people. In order for you to make one dish, say if you make a simple salad, tomato with olive oil, with some lemon, and maybe some other vegetables, one or two. You can see many people's energy are synergized over there. The people who grow tomato and the people who grow olive and process it into making oil. If you have been to an oil factory, you will see how much time, how much effort it takes. In Sevilla, in Italy, once I went to observe a factory like that. I could see people need machine, people need technology, people need investment. It's a long process for people to be able to set up an olive factory. So when you pour olive into your salad, if you give about 10 seconds, you spare 10 seconds of your time, remember those people quickly. Their hard work, the way they go about their work, so that we now have a bottle of olive oil in our hand. If you think about that, your salad will be more delicious because of the energy of mudita. If you have to put a little bit of salt, give about, maybe spare about 5 seconds to 10 seconds to the people who produce salt as well. And the whole process until salt reaches your hand. So that you can just spray that into your salad. Now we are talking something very simple. And what about the clothes that we wear? The robe that I wear. I don't know how to weave this. I don't know how to make this. I don't even know how to sew it. When I was young,
I used to help my master to dye his robe. That time he wouldn't use the robe that people sell in the shop. It was all set-made. If we look at this, the whole process, how many people will have to get involved so that I can have this piece of rope and to protect myself from cold this evening. Yes, in Yangon, in Mandalay, it's very warm, it's very hot, very humid. And here in Dangji, in the evening like this, we still need to have an extra rope to cover on ourselves. And for this, if I remember, I wouldn't know the people by name, but surely there are people who play different parts in making this rope. And so that this piece of rope is ready for me, here and now. I'm very sensitive to temperature changes, so I would sneeze. To go from one room to the next room if the temperature is different. When the body is adjusting, I would sneeze once or twice. But if I keep my body warm with this, that wouldn't happen. So if I remember those people, this evening I can do mudita, I will feel very connected with them. And look at this beautiful Dhamma Hall at Shan State Buddhist University. A lot of hard work before we got this one. 3 families who run their own businesses. And think of their staff, the people who work for them. In order for the 3 families, you have their pictures over there hanging on the wall over there. In order for them to fund this building. Remember, this university is only 4 years old. Over 4 years old, and then we have this wonderful hall. Solid building. The architect is the president of Myanmar Architectural Association, and he contributed the design free. Not just him, everyone in his office. And they would come and inspect from time to time like this. And remember, our staff here, the monk who is in charge of this construction, Venerable Govida, okay, and we're looking and overseeing the project from start to finish. Of course, site engineers, workmen, foreman, and his staff, his laborers. Many people are involved here on the site to build this. No need to mention people who made this material, produced this material, and we import it. Like the light, many other things that we use to build this. If you think about that, you will feel mudita, you will feel joyful. At that moment, you are thinking about the good thing that other people have, not about yourself. There is no self-centeredness at that moment. That is why your mind is pure at that time.
there's no anger, there's no jealousy. There is no arrogance. You can see how mudita is about caring especially positive things in us and in other people. So this evening I would like to bring back the practice that we started on the first day. Just think about the good thing in your life. Then the second group, your parents, families and teachers. The third group, your colleagues. And the fourth one, the people you have problem with. Or you used to have problem with, those 4 people. So that will be one round of practice. One round. After that, I'm going to ask you to identify one of your daily experiences. I have explained you the eating. Okay, just one dish, just simple salad. Or we can also think about like the piece of cloth that we wear. I have explained you this. You can also think about the place that we use. Because we talk about 4 requisites. The last one is medicine. But as a student, as a teacher, you can think about the book that you read. For that book to be in your hand. To be in your hand. If you talk about Milinda Bandha, almost 2,000 years old text, to have come down to our time and be in your hand. Many people, through many generations, have been involved. During some of the ages, it was very difficult. During the Civil War in Sri Lanka, for example, in the 12th century AD. But before that, there were civil wars as well in Anuradhapura and in Myanmar. We have the longest civil war in the world. We hold this title now. Amidst all this, those who are dedicated enough, they do everything to preserve this Milinda Bandha text. And now it's also available in English, many translations. Many translations. Now we just look at the scholarship. To translate one page of Pali, we know how difficult is it. Even after the scholarship has been advanced to this level. Remember the early days, how difficult it would be. And people, when they translate it, they use the dictionary. And imagine how people like Rhys Davids and his friend compiled the dictionary that they published in 1921. Dr. Margaret Cone, she spent 16 years compiling her Pali dictionary, using all the modern techniques, the computing, the word search, and all those things. Then we can rely on her work. We haven't talked about the process of producing
the paper, the process of inventing the machine, the computer, that made it possible for us to have the latest version of the Milinda. In order for you to appreciate that much, you need to appreciate your own effort, how much effort you put into your own writing. So, I repeat again the instruction. The first one is just do the usual one. The 4 groups. Go through the 4 groups. Cultivating mudita. And the second round, to pick up one particular daily experiences of yours and try to connect with as many people as possible, trying to recognize the role of the people. For you to be able to go to the library here and pick up a Milinda text and start working on that. So you can think about the librarian here. You can think about all the donors. And we also have librarians from national libraries in Naypyidaw, in Yangon, oversee our work. Sometimes they just spend their Sunday, every Sunday, in Yangon cataloging our books before they send them here. Now they don't do that anymore, but they come here about twice a year, each time about 10 days, to work on this. So just one text. How much mudita it will give you if you learn how to connect with them. So now it's time to start meditating. I'm going to be switching to the Burmese medium. Mudita Mudita အကြောင်းဟောလာတာ Mudita တရားထိုင်တာဒီနေ့ဆို10 ရက်မြောက်ပါပြီ ရှမ်းပြည်နယ်ဗုဒ္ဓတက္ကသိုလ်မှာစာချစာသင်ကြတဲ့ဂတိကရဟန်းတော်တွေဆရာကြီးဆရာလေးတွေနောက်ပြီးတော့staff တွေကိုအထူးပြုပြီးတော့ဟောလာဒီနေ့ဆိုရင်10 ရက်ရှိပါအခုတော့ကျောင်းတကာတွေတချို့ပါလာတယ်မုဒိတအရေးကြီးတာကဘာအတွက်တော့ဆိုစိတ်ကိုရောအုံနောက်ကိုရောလုံးဝ negative ကနေပြီးတော့ positive ဖြစ်အောင်ဒီပြောင်းလဲနိုင်တဲ့ဝိပဿနာတရားတွေအလောက်ထိအချိန်မပေးနိုင်သေးခင်မှာတတိပဋ္ဌာန်အခြေခံတတိပဋ္ဌာန်အခြေခံတဲ့နောက်တတိပဋ္ဌာန်အခြေခံတဲ့မုဒိတာတရား mindfulness based sympathetic joy လို့ခေါ်တယ်အင်္ဂလိပ်လိုဒီတရားလေးကအရေးကြီးတယ်နေစဉ်လုပ်ငန်းခွင်ထဲမှာလုပ်ငန်းခွင်အသီးသီးတိုင်းမှာစိတ်ဖိစီးမှုတွေဖြစ်ပြီးတော့တယောက်နဲ့တယောက်အလိုလိုနေရင်အဖြစ်ပဲမြင်ကြတယ်စိတ်တူလွယ်တယ်အလွယ်တကူတန်တရားဖြစ်လွယ်တယ်စိတ်ညစ်လာပြီဆိုရင်အဲ့ဒီလူဘလောက်ပဲတော်ကိုယ့်ရဲ့စိတ်ကသူ့ရဲ့ချိုးရင်းချက်ကိုပဲသွားပြီးတော့မြင်ခြင်းသွားပြီးတော့တွေးတယ်အဲ့ဒီလိုဖြစ်တဲ့အခါမှာသူ့အကြောင်းကိုတွေးပြီးတော့ကိုယ့်ဟာကိုယ်တခါတခါစိတ်ဆိုးတခါတခါစိတ်ညစ်တခါတခါသူ့အထင်သေးအဲ့ဒါမျိုးတွေဖြစ်တာပထမဆုံးတော့ကိုယ့်ကိုယ်အရင်ဆုံးထိခိုက်တာပေါ့နောက်ပိုင်းကျတော့
လုပ်ငန်းခွင်တစ်ခုလုံးထိခိုက်တယ်ကိုယ့်ကိုအရင်ထိခိုက်ဆိုဘယ်လိုထိခိုက်တော့သူများအကြောင်းကိုမကောင်းတွေ့အထူးဖြင့်ကိုလှုပ်ဖို့ခိုင်းပဲသူကအမြဲတမ်းဒီတိုင်းပဲဘယ်လိုဖြစ်တယ်ညာလို့ဖြစ်တယ်သူကောင်းတာတွေအများကြီးရှိတယ်ကိုအဲ့ချိန်မှာမမြင်တော့ negativity bias ဆိုတာအဆိုးကိုမှမြင်တတ်တဲ့အဆိုးကိုမှအလေးပေးပြီးတော့စဉ်းစားတယ်ဘုံနောက်ကအဲ့ချိန်မှာလွတ်လို့အမိတ်တလားဆိုဘုံနောက်လွတ်လို့အဲ့ဒီကနေစပြီးအမိုက်ခါစားဖြတ်တတ်မိတော့ပထမဆုံးတော့ကိုကတွေးတယ်ဟာကိုထင်တယ်ဟာပါဇက်ကနေပြောမထွက်သေးဘူးဒါနဲ့စိတ်ထဲမှာတော့ကိုလှုပ်ပေါ်ခိုင်းမဲ့ဒီအကြောင်းတွေးတဲ့အခါမှာမပြီးတဲ့အလုပ်ကိုပဲတွေးမိတယ်သူတို့မလုပ်ရသေးတဲ့အလုပ်ကိုပဲတွေးမိတယ်သူတို့လုပ်ပြီးတဲ့အလုပ်အဲ့ဒါတွေကိုမတွေးမိအဲ့လိုဖြစ်တဲ့အခါကျတော့စိတ်ဖြစ်စီမှုအလိုလိုနေဖြစ်ဒါကြောင့်ဘာကြောင့်ပဲဖြစ်ဖြစ်ဒေါသဖြစ်တဲ့လူကဘာနဲ့တူတော့ဆိုအစိတ်ကတော့အစိတ်တုံးတော့ကိုယ်ကမြူလိုက်တာဒါပေမဲ့ကိုယ့်ရဲ့စိတ်ထဲမှာဘာဖြစ်လဲဆိုတခြားလူကိုဒေါသဖြစ်တဲ့လူကိုသိစေခြင်းသူ့ကိုသိအောင်ကိုကမျောလင့်နေတယ်သိပါစေဆိုပြီးတော့ဆုတောင်းတယ်ဒါပေမဲ့အစိတ်ကိုတကယ်တမ်းမြူတာကဘယ်သူကမြူတာတော့ကိုကမြူတာအကြောင်းအကျိုးဆင်ခြင်တဲ့ဉာဏ် reasoning ability အဲ့ဒီအချိန်မှာထိခိုက်နေအဲ့ဒီအချိန်မှာကောင်းအလုပ်မလုပ် neurology အနောက်ပိုင်းဆိုင်ရာမှာ executive brain ဆိုတဲ့ဒီရှေ့ hippocampus area တို့ anterior cingulate cortex တို့အဲ့ဒီနေရာတွေဟာကိုယ်နောက်ရဲ့ executive brain နေရာပဲတကယ်စဉ်းစားတွေးခေါ်တတ်တဲ့နေရာတွေးခေါ်စဉ်းစားပြီးဆိုရင်မှန်ကန်တွေးခေါ်တဲ့အနောက်အဲ့ဒီအနောက်အလုပ်လုပ်ဖို့ဆိုတာက calmness ဆိုတာစိတ်ကအတိုင်းအတာတွေဥတည်နေရမယ်feeling connected ဆိုတာကကိုယ်ဘေးကလူတွေနဲ့စိတ်ခံစားမှုအရာ connected ဖြစ်ရမယ်ဆက်ဆက်ရှိရမယ်ဘေးကလူကဘာပဲလုပ်လို့ကိုယ်ကကြည့်မဆိုင်ဘူးသူပြောနေတဲ့ကြည့်မဆိုင်ဘူးသူကောင်းတာအောင်မြင်တာလုပ်နေကိစ္စမရှိဘူးသူလုပ်ဖို့သူကောင်းအောင်လုပ်နိုင်တာတေချာလုပ်နိုင်အဲ့ဒါလည်းကြည့်မဆိုင်ဘူးအဲ့ဒါမျိုးဖြစ်ရင်ကိုယ့်ရဲ့စိတ်ထဲမှာသူနဲ့ connection ရှိမနေဘူးအဲ့လိုမရှိဘူးဆိုရင်လုပ်ငန်းခွင်မှာအရင်အထီးကျန်တယ်လုံးလေးဖြစ်တယ်အည်သွေးနဲ့လူတွေအည်သွေးချင်းအတီးတီးနဲ့လူတွေရှိပါရဲ့နဲ့သူတို့အည်သွေးနဲ့ကိုယ့်ရဲ့စိတ်ထဲမှာဆက်ဆံမှုမရှိဘူးသူတို့အည်သွေးကိုကြည့်ပြီးတော့မုဒိတာမဖြစ်ဘူးပိဋိမဖြစ်ဘူးဆိုရင်ကိုယ့်ရဲ့စိတ်ထဲမှာဘယ်သူကနေရာယူမှာတော့စိတ်ဖြစ်စီမှု stress ကပဲဝင်ပြီးတော့နေရာယူဒါကြောင့်မုဒိတာက stress management အရေးကြီးတယ်ကျောင်းဆရာတွေကျောင်းဆရာအများကြီးပဲကျောင်းတစ်ကျောင်းဝါကြိုးစားပြီးတော့လုပ်ကြတယ်ဒါပေမဲ့ကိုယ့်ရဲ့ stress ကိုတတိမရတဲ့အခါကျတော့ဘာလုပ်တော့တခြားလူတွေကတခြားဆရာမတွေကတကယ်လုံးမလို့ဘူးငါပဲတကယ်လုံးလို့တယ်အဲ့ဒီစိတ်ဝင်လာအဲ့ဒီစိတ်ဝင်လာရင်အထီးကျန်ဖို့အတွက်စတင်ပြီလုပ်ငန်းခွင်မှာလည်းဒီတိုင်းပဲအင်ဂျင်နီယာလားဆောက်လုပ်ရေးဆိုင်ရာလားဆရာဝန်တွေလားရုံးလုပ်ငန်းလားဟုတ်ဘုန်းကြီးကြောင့်ပါပါတယ်အဲ့ဒါကိုယ် stress ကိုစိတ်ဖြစ်စီမှုဖြစ်နေပြီဆိုတာကိုသတိမပြုမိဘူးဆိုရင်အဲ့ဒီအထီးကျန်တဲ့အတွေ့တွေဝင်တတ်ပါတယ်ဘယ်လိုလုပ်သိတော့စိတ်ဖြစ်စီမှုဖြစ်ပြီနံပါတ်1ကတော့ပ
PC de Benia Chan Hanes with Arrow. Meet it. Arrow. That Paramaso sign. The stress Yavis. Not Kuga say to read. Say to read. Pamam Hoda Lane. Say to read. And I could not Kuga. Giant Kugu Dweeby so ye. Positive Pidahan and negative Pidahan. Negative Pidahan will dream it. Chao say in a cheat and Chao say in a good dreaming, and I saw in Lepe. And I saw in Lepe. Stress can take Yamavi, say peace in the take Yamavi. And he looked in. They are not made that a cool. But I tell you, the mountain man. They are not, they are trying to put the people. Facebook and a video call 8 man. They are 9 the people. Come and stress the Yabi, so be a cobo. The Nara say, G. Go a chain beaver. And nay, so, the minute dominate. A chain you be a windy twelly. Chajanana Shushaiba, Kuching and Sabiro, Kanago, Tadam Tadale Taba, Tadale Taba, Biro windy twelly, Chajanana Shushaiba. When they shoot a camera, they are tiny jam hobosoye. When they go, de ne, do, li, na, chao kong, and the Lucy Dreba. Ayongo Nadi Yamatava, Peter Tekani Conti, Winley, Yitapa, Kali Jaro, Tidame, Ninian Data, Mamma Libe, Piambiro Shoot Hopa, Winley, De, Ne, Do, Li, Na, Chao, Kong. And then she didn't Yama, Karen and Navy. Asai be a myalem ho, and nearly po asai pa. Karen had po wheel. At the Kashishi Shuba. Go ye. A soko. Oxygen is young on Shuba, Shubiba. When they tell it, Edilu Zabio Shubi swing. Say, Nene, Litinin Lare Kama. Luined a greedy. Kanamanye Sadi, Duyame, Elo Duide swing the bay. Kanamanye Sabo. Tabio a Bimasune. Do not die a machine. Luined a Sepala, Auto Sepala, a Lulia Green a Sepala, so we don't do go, a Dima Pulaiba. A little Dima Pubi, winning Kalisigo Pianaba. Eddie and a bit of Mutita. Wame, Mutita Wame. The name and the name Murida Wara, Nenele, Che Vilo, Wajabare, she Shibani, Tineta Baro, so, but a Martinega, Wara, the work of Piambira Jume, the work I nega, Wara, Era Baro, so, Goya Boana, Kuchu Sakari. Oh, Nega Sabiro Chama Sa Chusa Kerali, the Jamita on Kerali. And I return to you, Go Kong Yuba. Tamudita Quara. Now, Ema, Mibaribu. Negeria Sabiro, Homa Neneku, Tima Neneku, and the Sabiro Lode, Halili, and return to you, Kong Yuba. Being long uncle Wineka. Go load and look around and grieve on a Juzabio. The load. Go choose out the local pian 3 hours. Yes, the Piamian Chibiro.
ကိုဟာကိုမုဒိတာပွားပါပိတိဖြစ်ပါဒါကအရေးကြီးပါတယ်လူအများစုက80-20 80-20 theory အတိုင်းပဲဘဝမှာ80%ကအဆင်ပြေတယ်20%ကမပြေဘူးကြိုးစားဖို့လိုနေသေးတယ်ဒါပေမဲ့သူတို့ကဘယ်လိုလုပ်တော့ဆိုအဆင်မပြေတဲ့20%ကိုအချိန်80 energy 80အင်အား80အသုံးပြုပြီးတော့သွားတွေးတော့လေးစားပို့ပြီးတော့တွေးပါတယ်အဆင်ပြေတဲ့အရာတွေ80%ရှိပေမဲ့သူ့ကိုတိတ်တိမရအောင်တခါမှသတိရတယ်20%မှသတိရအဲ့တော့လေးစားလျှော့ပြီးတော့တွေးတယ် negative ဖြစ်တဲ့ဟာစိုးရင်စရာကြတော့လေးစားတိုးတယ်ပို့ပြီးတော့တွေးတယ်အဆင်ပြေတဲ့ဟာကောင်းတာကြတော့လေးစားလျှော့ပြီးတော့တွေးတယ်ဆိုတော့အစားကလေးကစပြီးတော့ positive နဲ့ negative ကရှေ့စားကွာတယ်လေးနဲ့လေးရှေ့စားကွာတရက်မှရှေ့စားကွာနှစ်ရက်ကြတော့ဘယ်လိုဖြစ်သွားမှာတလရှေ့စားကွာတယ်ဆိုနှစ်လအများကြီးကွာသွားတော့ပေါ့ရှေ့စားမကတော့အဲ့ဒီလိုဖြစ်တယ်လူတွေကမသိပဲနဲ့တတိမပြုမဲ့မိပဲနဲ့ negative အတွေးတွေ negative emotion တွေစိုးရိမ်တဲ့စိတ်တွေကိုအကျင့်ဖြစ်အောင်လုပ်ထားကြတာတတိမပြုမိလို့စိုးရိမ်မှုဆိုတဲ့အကျင့်ကိုရယူထားတာတတိလေးကင်းသွားလို့စိတ်ဖြစ်စီမှုဆိုတဲ့အကျင့်လေးကိုယူထားတတိတရားမတည်ထောင်မိလို့ကိုယ်ဘဝသူများဘဝဆုပ်ယုပ်အာနေချက်တွေကိုပဲကြည့်ပြီးတော့စိတ်ညစ်အောင်နေတဲ့အကျင့်ဘုံဘုံတို့တရားနာဝိတ္တတို့အဲ့ဒီအကျင့်ကိုဒီဆောက်ထားမိရာယူထားမိရာယူထားပြီးတော့အဲ့ဒီအကျင့်ကိုပဲငါဆိုပြီးတော့လှုပ်လိုက်တော့အဲ့ဒီငါဆိုတဲ့အကျင့်ကိုသူများတွေနည်းနည်းပါးပါးလာပြီးတော့ဝေဖန်ရင်ကိုမကြိုက်တော့ပေါက်ခွဲရောဒါကြောင့်မုဒိတာဆေးတော့ပါမုဒိတာဆေးကတော့ကိုကြိုးစားကြတဲ့အားတွေပြန်ပြီးမိမိအတွက်သူများသူတို့ဘာအတွက်ကြိုးစားတာတွေပြန်တွေ့ပါတက်တန်ထိုင်ပါတင်ပြင်းခွေထိုင်မှာတက်တန်ထိုင်အချိုင်းထိုင်နေကိုယ်ကြောင့်တစ်ခုပြီးတစ်ခုတွေ့ပါတစ်ခုပြီးတစ်ခုတွေ့ပါကိုအောင်မြင်တာကြိုးစားတာတချို့ဟာတွေမအောင်မြင်သေးပေမဲ့ကြိုးစားတာအဲ့ကြည့်ပြီးတော့ပြန်တွေးပြီးတော့ကိုယ်ကိုခုံယူပါကိုယ်အတွက်အဲ့လိုတွေးပြီးရင်နောက်ကိုယ်နဲ့ရင်းနှီးတဲ့ပုဂ္ဂိုလ်တွေကိုယ်ရဲ့မိဘတွေဆွေမျိုးတွေဆရာသမားတွေကိုယ်တရိယာတဲ့ပုဂ္ဂိုလ်သူတို့ကြိုးစားတာတွေသူတို့အောင်မြင်မှုတွေတွေးပါတွေးပြီးတော့ခုံယူပါမုဒိတာပွားတာမိမိနဲ့ရင်းနှီးတဲ့ချစ်ခင်သူများကိုအာယုံပြုပြီးတော့မုဒိတာပွားတာဒါတရားအုပ်စုကြတော့လှုပ်ဖို့ခိုင်ဖက်ပါလှုပ်ဖို့ခိုင်ဖက်တယောက်ယောက်ကိုယ်နဲ့စင်ပြေတဲ့တယောက်ယောက်နှစ်ယောက်အဲ့လိုသူတို့ကြိုးစားမှုသူတို့ရဲ့အည်သွေးသူတို့ရဲ့အည်ချင်းသူတို့ရဲ့စိတ်ဓာတ်အဲ့ဒါလေးတွေကောင်းတာလေးတွေပဲကြည့်ပြီးတော့မုဒိတာပွားပါအဲ့ဒါသုံးအုပ်စုနံပါတ်၄ကတော့အသစ်ဆိုရင်မလုပ်နဲ့ဒါပေမဲ့ဘုံနဲ့တစ်ပတ်လုံးညနေတိုင်းထိုင်လာတယ်ဆိုရင်တော့လုပ်ပါအဲ့ဒါကတော့ကိုယ့်ကိုယ်
ဝေဖန်မှုတယ်လို့ကိုယ်နဲ့စကားများမှုတယ်လို့ကိုယ်နဲ့ပြဿနာရှိတယ်လို့အဲ့လိုတယောက်ရဲ့ကောင်းကွက်ကိုကြည့်ပြီးတော့သူကြိုးစားမှုတော့အောင်မြင်မှုကို appreciate လုပ်ပေးပါဒါက the first round ပထမတစ်ချိန်တရားထိုင်တာတစ်ခုပြီးတစ်ခုပထမအုပ်စုဒုတိယအုပ်စုတတိယအုပ်စုစတုတ္ထအုပ်စုအဲ့ဒီလိုလေ့ကျင့်ပါဒါတွေးခိုင်းတာနော်တွေးခိုင်းတာကောင်းတာတွေတွေးခိုင်းဒုတိယအချိန်အဲ့ဒီနံပါတ်၄ကိုဒါမှမဟုတ်နံပါတ်3ရောက်သွားပြီးတော့ဒုတိယအချိန်ပြန်စားရင်ခါကျတော့ဘာပြန်စားမှာတော့ကိုလှုပ်တဲ့လုပ်ငန်းမှာကိုကောင်းကောင်းလုပ်နိုင်လုပ်ငန်းမှာအဲ့ဒီလိုကောင်းကောင်းလုပ်နိုင်အောင်ကိုထောက်ပံ့တဲ့လူတွေတရားထောက်ပံ့နိုင်ရှိတယ် indirectly တရားမဟုတ်ပဲနဲ့ထောက်ပံ့တာလည်းရှိတယ်ကိုယ်ပညာသင်ပေးတဲ့ဆရာသမားတွေရှိတယ်ဒီအလုံးနဲ့ပတ်သက်ပြီးတော့တခြားရှုထောင့်မှာတခြား unit တခြား department မှာလုပ်နေတဲ့ပုဂ္ဂိုလ်တွေရှိ
is the time now to dedicate our practice to the triple genes and liberation from suffering, and also to share matter with all living beings. Imaya Manuta Vadivadiya Mujemi Imaya Dhammanuta Vadivadiya Dhammanuta Imaya Dhammanutamma Vadivadiya Sangham Atta imaya Dhammanutamma Vadivadiya Jadi jara jadi maranama ati mujesa name punya asawakaya waham hotu idame punya ibanasa pacayo punya pakan sabah satana dema pupajem kusomikina yang inang hau kasataka laisang parima lai sen khẳng đăng sinh đang lộn lại tìm sát quyền côn quyền gia sát đạo nơi sát chào là Ananda sát chào là đăng sinh khen rõ Om Om Sum Sum Sadhu Anumodana Lai Haku Su Quan Lý Bình Bình Căn Sinh Sinh Sakam Rita No Sadhu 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 Dana sinh tăng đô ya đô hồn đô ha viêm ẩm la côn viêm ẩm la sa đà viêm ẩm la hai mà cô sai hậu ca đồ đau họ kia sơ sa ama Di kaje sakam reta sadhu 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 vandami ante sampam abarata kamadame Mayang kadang punya sahina anumoditama sahina kadang punya mayang tak
Loko Vinasati Mande Bhavantandharaya Sukhitika Yuko Bhava Abhivantana Salisani Chamuta Vajayino Chadaro Dhamma Vadandi Ayuvano Sukhan Vana. Okay, now, please, if you have something to say and comment, please say Through the process, the whole group can come back to one thing. So for the one thing that I think about my existence here, standing on the land of Myanmar. I mean, still living, still breathing, that could come to Myanmar. Then I think about, of course, from my parents, and then how I get to know Buddhism with the volunteers together and how it changed my life. Work together with them, with we're working because of the Dharma that we learn how to work on the path to be a volunteer to serve the society. And then how I get ordination and I was sent to a state school and get education in Thailand. Till I came here. Then, through the first group, second, third, and fourth, the fourth group is the person that we might have disagreement. So, through this process, and I think that even we could have mudita to everyone, include those people in the fourth group, because they do contribute to develop me, because sometimes we have difficulty, but it's good that we could learn how to overcome and to develop our strength, and we learn how to have compassion with people, even we don't agree with. You taught us that is a pain, we need to overcome that. And I see even people that we love so much, we agree with, we have the same idea, we work together very well, we're harmony, and on the other hand, with the people that we don't disagree with, we have different ideas in position but then they contribute to our life, help us to grow. And it's just like the four groups, like a family, no different. So the whole world just like one family. And today I'm here because of all these people. You can't miss any one of them. They play a role. And it just depends on how we look at them. So I want to contribute for my existence. So it should be thankful and grateful to everyone.
Yeah. Yes. If you remember one of the description yesterday from Dr. Rick Hansen from University of California, Stanford, we watched his video clip. He used one word, one phrase, emotional length. His mudita is about emotional length. And how important is it? You can see sometimes we divide people into them and us, into our friends and our enemy, people who like us and who dislike us. We divide into those things, those groups. And they are all about emotional function. Now, by working on emotion, using just one emotion, that is mudita, to look at positive things in everyone's life, we are able to connect. And at least those differences, they become smaller, even if they are still there. With this, now we feel more secure. The situation outside still remains the same. The coronavirus is still giving trouble in many places. But if we learn how to look at positive things, we actually feel secure. Thank you. We feel very strong and very often complicated, and sometimes to the extent that it is difficult to deal with. And sometimes, and I had this thought some months ago that maybe once we untangle or sort out, I don't know, this complexity of relationship or whatever complex relationships we have, maybe this is that we can be free from samsara, because this is something that holds us tight. But sometimes the relationship, a relationship can be so complex that you think that maybe it's just better to cut, like kind of instead of untying, just I cannot deal with it. So I wonder, do you see, is that a solution? Or in like a difficult case, we actually have to take courage and try to solve it rather than turning it back. You have already answered your own question. Everything is accumulation. A relationship is also accumulation. Accumulation of time, accumulation of interaction. And those interactions, sometimes they get complicated. And sometimes they are smooth. And because our time, everybody's time is limited.
And the way we use our time is actually quite choosy. This is for practical purpose. It's choosy. We have to prioritize. So because of this, even if we have the same mudita to everyone, you can see the connection is stronger some way and just normal in other. And in some places we need to make effort, to see the connection. Deliberately, I skip one group that is a stranger, where you have to make even more effort to connect with them. Stranger, this is perception. We see them as stranger. We may even say that we are totally unconnected. But it's not possible to be totally unconnected. You see? Either directly or indirectly we are connected. But then, because we haven't spent much time accumulating a relationship, direct relation between us and those so-called strangers, so they are strangers. So we are strangers in many people's eyes as well. I personally think now to answer your question. If we are not working on people directly, individually, we need to work on phenomena. Like in Western psychology, we talk about individual narration. So that's psychotherapy, working on case by case, looking at the complexities of a relationship, maybe between parents and children, between husband and wife. And or maybe people who hurt each other. If we don't work on that, at least we need to work on the phenomenology. That is, to work on the feeling. We do work on the reaction without names and space, also without time and space, without reference to time and space. We just work on phenomena. That is why people say Buddhist psychology is phenomenology, because we work only on phenomena without reference to individuals. If we work on phenomena, I also believe that we can untangle. Even now, if a particular relationship is too complex, we can't really get into that. It's okay if we have another way of working on it, that is through phenomenology. And the three characteristics is the highest point of this one. Microphone. Hãy subscribe cho kênh Ghiền Mì Gõ để không bỏ lỡ
ကြီးမြောက်နိုင်တဲ့ဟာတွေမပြည့်စုံတဲ့ဟာတွေအဲ့ဒီမျိုးတွေပေါ်လာပြီးတော့ဥမာတရားရောက်တာကအဆုံးသတ်ပြီးရတဲ့ဟာတွေအဲ့ဒီမျိုးကြောလာတယ်စိတ်ထဲမှာတရားတွေအထီးကျန်ဆန်တဲ့စိတ်ပေါ်ပါလာတယ်ဗျာအဲ့ဒီမျိုးအချိန်မှာဘုရားတပည့်တော်ကကိုယ်ကိုယ်ပဲမျိုးကရုဏာပြန်ထားမိတယ်ဆိုငါဒီအလုံးနဲ့အထီးကျန်ဆန်နေပါလားဒီလိုတွေးမိတဲ့အချိန်မှာတက်တာလေကောင်းတဲ့အပြင်ပြန်တွေးမိတာဥမာinside အဆိုင်မလုံးနေတာမလုံးမတိကြအောင်တရားပရိကအကျဉ်းဉာဏ်လာကောင်းတာလေးကိုပေးတဲ့အကျဉ်းဉာဏ်ကြောင့်ဒီလောက်တော့တဲ့လောက်ကပြီးစီးသွားတယ်အဲဒီမျိုးတချို့ဟာမျိုးပြန်ပြီးတော့ကိုယ့်ဟာကိုပြန်ပြီးတော့အားတက်လာတယ်ဗျာဒါတော့ပြီးတော့ဒီမုဒိတာမှာထံပွားရတဲ့ဒီမျိုးစိတ်တွေပေါ်လာတယ်ဗျာတပည့်တော်ဒီနေ့မိခွေလျှောက်ထားခြင်းလားတပည့်တော်အဲ့ဒီမုဒိတာပွားတဲ့အချိန်မှာဥပမာတရားပရိကဥမာညနာအများမပြောမရှိတဲ့ပုဂ္ဂိုလ်တပည့်တော်ပြောပြလို့ရှိရင်အဲ့ပုဂ္ဂိုလ်ကပြန်ပြောပြမိတာကိုတပည့်တော်စိတ်ထဲမှာဥမာမကောင်းတာဖြစ်တာပါဗျာဥမာတရားပရိကစကားပြောလို့ရှိရင်သူကစကားကိုပြက်ပြောပြနေချိန်မှာစကားကိုအမျိုးပြက်ပြောတဲ့အခါမျိုးရှိတဲ့တဲ့မှာမကောင်းမဖြစ်ပေါ်လာတယ်ဗျာ။ဥပမာအဲ့ဒီမျိုးမျက်နှာစုပုတ်တဲ့ပုဂ္ဂိုလ်ကိုဒီလိုပြောပြတော့သူကပြောပြတာလေကိုပြောတဲ့စကားတွေကိုသူကအများအားညင်းတဲ့ပုဂ္ဂိုလ်တွေအဲ့ဒီမျိုးပုဂ္ဂိုလ်မျိုးတွေ့လို့ရှိရင်အခါဒီပြီးတော့မျက်နှာစုပုတ်တဲ့ပုဂ္ဂိုလ်ကိုဒီပြီးတော့ပြန်စုပုတ်ပြတော့လာဒီကိုလည်းပြန်ပြောပြတော့လာအဲ့ဒီစိတ်ပေါ်ပါလာတယ်ဗျာအဲ့ဒီကိုစကားကိုအများညင်းတဲ့ပုဂ္ဂိုလ်ဟာသူ့စကားကိုပြန်ညင်းလိုက်ကောင်းလာကလေးစားချင်စိတ်ပေါ်ပါလာတယ်ဗျာအဲ့ဒီပုဂ္ဂိုလ်ကိုတပည့်တော်ကိုဘုရားတွားတဲ့စိတ်အရှင်ဘုရားပြောတဲ့ဟာပထမဆုံး issue ကတော့ mixed emotion ဆိုတာကတက်လိုက်ကြလိုက်ဖြစ်အဲ့ဒါက mood swing လို့လည်းခေါ်တယ်တက်စိတ်တက်လိုက်ကြတယ်လို့ဖြစ်တာဒါတွေကတော့ရှင်ဘုရားတို့ပြီးတော့ဒီလိုဘုဒ္ဓဇင်ကြီးစိတ်ဒီစိတ်ကို manage လုပ်လို့ရအောင်ဆိုပြီးတော့ဒီဟာတွေလေ့ကျင့်တာဒီလိုလေ့ကျင့်တဲ့နေရာမှာခေါင်းကရှင်များပြောလို့ပဲကောင်းတာတွေးပြီးတော့မုဒိတာလုပ်ရင်လေတချို့ဟာတွေအားမရတဲ့ဟာတွေစိတ်တမကြတဲ့ဟာတွေအဲ့ဒါတွေပေါ်လာပြီးတော့မုဒိတာအင်္ဂလိပ်ပြောလို့ dampen ဆိုတာကမုဒိတာရဲ့အရှိန်ကိုဖြည့်စီးလိုက်တာပေါ့မုဒိတာရဲ့လာပြီးတော့နောက်ဆက်လိုက်တာအဲ့ဒါမျိုးဖြစ်ရင်ဒီမုဒိတာကိုခဏလေးရပ်ထားပြီးတော့တတိပဋ္ဌာန်ယူပြီးတော့ကိုယ်စိတ်ကိုပြန်ကြည့်အဲ့ချိန်မှာဘာဖြစ်နေတော့တတိပဋ္ဌာန်ကသူကဂျားနဲ့နေပဲဂျားခံနဲ့နေပဲသူကစိတ်ဖြစ်တယ်အဲ့ဒီနေရာကအဲ့သူစိတ်ကိုအမြဲပြန်လာအဲ့မှာအမြဲပြန်လာအားယူပြီးတော့ကြည့်တဲ့အခါမှာတကယ်လို့စိတ်တန်ရာတွေစိတ်အနာစာတွေတွေ့နေဆိုရင်အဲ့ဟာကိုကရုဏာနဲ့ပြန်ကြည့်တခါတရားထိုင်တာစတာတော့မုဒိတာနဲ့စတာပဲဒါပေမဲ့ဒီမုဒိတာကဒုတိယနေရာစပြီးတော့တတိယပြောသလိုသူကယောဂရှာပြီးတယ်လေ diagnosis လုပ်တယ်အခုဒါလည်းပဲရှင်များတို့က diagnosis လုပ်ပြီးတာယောဂရှာပြီးတာမသိစိတ်ထဲမှာရှိတဲ့အကျင့်တစ်ခုအဲ့ဒီတစ်ခုကိုသူက
photo pay. Photo pay and Kajaro, Jiman Sidi Shi, the Divitan Shi, Murida Shi, Karuna Shi, Tibutima, Nid and Tone in the house. As Cindy and Sidiku, don't you? Karaka, Murida and Sabu, Karuna and Sona and Shi. Aramiri Shi. Kesam Shi, Aramiri. Now, do the Ahaka, Koga. ပြုံးပြတဲ့အခါသူများပြန်မပြုံးပြတဲ့အခါကျတော့ကိုယ်စိတ်ပြတ်သွားတယ်ဒီဟာကသူမပြုံးပြလို့ကိုယ်စိတ်ပြတ်တာမဟုတ်ကိုယ်ကသူပြုံးပြလိမ့်မယ်လို့သွားပြီးတော့မျောလင့်ထားလို့ expectation ကြောင့်စိတ်ပြတ်တယ်အရှင်ဘုရားကသူ့သွားပြီးတော့ပြုံးပြဆိုရှင်ဘုရားကပေးခြင်းတဲ့ဟာကိုရှင်မရရိုးရိုးပေးချင်တာမဟုတ်ဘူးပြန်ပြီးတော့လေယူချင်တယ်သူစီရလည်းပဲမျောလင့်နေဆိုရင် तू ကမပေးရင်တော့ဒါကိုစိတ်ပြတ်သွားတာကိုကသူ့ပေးတယ်ပေးချင်တယ်သူစီကနေဘာမှပြန်ပြီးတော့မမျောလင့်ဘူး तू ကိုကပြုံးပြတဲ့ခါမှာသူစိတ်ညစ်နေဆိုရင်စိတ်ချမ်းသာအောင်သူစိတ်ချမ်းသာဆိုပို့ပြီးတော့စိတ်ချမ်းသာအောင်တို့ပေးခြင်းနဲ့စိတ်ပဲရှိပေးခြင်းနဲ့စိတ်ပဲထားတကယ်လို့ဒီကြားထဲမှာမျောလင့်တဲ့စိတ်ရှိအဲ့မျောလင့်တဲ့စိတ်လေးကိုသတိပြန်လေးဒီမျောလင့်စိတ်လေးဖြစ်မျောလင့်တာကတကယ်လို့တရားရောက်ကကိုပြုံးမြန်သူ့ကိုပြန်ပြုံးပြန်ဆိုကိုယ့်ရဲ့စိတ်ထဲမှာလုံးလုံးချုံမရှိလို့တခါကိုအဲ့လိုပြန်ပြောမျောလင့်အဲ့ဒါကိုယ်စိတ်ထဲမှာတခါ insecure ဖြစ်တဲ့ဆိုအဲ့ဒါလေးကိုသတိပြန်နေဒီမှာ insecure ဖြစ်နေတယ်အဲ့ဒါကရုဏာနဲ့ပြန်ကြည့်25ရက်နောက်ပိုင်းကျတည်ပြီးတော့ကရုဏာဒီမှာကရုဏာထဟော10လောက်ထဟောဒါအခုဒီနေ့ရှေ့နေဆိုရင်အဲ့နောက်လည်းပြန်ဆိုအဲ့ဒါဟောမုဒိတာပြီးနာပြီးတပြီးတော့အဲ့ဒီနာပြီးတော့ကရုဏာထဟောတပည့်တော်ကျောင်းသားကျောင်းသူတွေမေးတယ်တိုက်သူ10ခုအကျောင်းသားတွေဟိုရှောက်လုပ်တဲ့ခံအချစ်ကသူတို့ကိုမေတ္တာဟုတ်တဲ့အချစ်ကသူတို့အချစ်ကသူတို့ကိုစိတ်ဖြစ်စီမှုဖြစ်စေသလားစိတ်ဒုက္ခဖြစ်စေသလားဆိုရင်သူတို့အဲ့ဒါမေးတပြီးတော့ဖြေတဲ့အချစ်ကတော့မဖြစ်စေဘူးညှို့လင့်ချက်ကဖြစ်စေသူတို့ကတယောက်နဲ့တယောက်ချစ်ပြီးဆိုရင်ညှို့လင့်ကြတာညှို့လင့်ကြတာအချင်းချင်းအလိုလိုက်ကြမယ်ငါ့ကိုပို့ပြီးတော့နားလဲလိမ့်မယ်အဲ့ဒါလည်းမကောက်ငါ့ကိုပို့ပြီးတော့အေးပေးမယ်တခြားလူတွေကိုအေးမပေးဘူးအဲ့ဒါမျိုးမျောလင့်ချက်တွေတစ်ခုပြီးတစ်ခုအဲ့ဒီမျောလင့်ချက်တွေကြောင့်ဒုက္ခရအဲ့မျောလင့်ချက်တွေကြောင့်အခုလည်းပဲဒီလိုလိုအများအလိုလုပ်တယ်ဆိုတဲ့နေရာမှာမျောလင့်ချက်ကရှိတယ်အဲ့ဒီမျောလင့်ချက်ရှိတာကခိစ္စမရှိဘူးဒါပေမဲ့မျောလင့်ချက်ရှိတာကိုမသိတတိမပြုမိအဲ့မျောလင့်ချက်ကတော့ဒုက္ခပဲဉာဏ်ချက်ဒုက္ခပဲမဒီမျောလင့်ချက်ကဘာမျောလင့်ချက်ပဲဖြစ်တဲ့နှုံဆိုသူ့အတွက်မျောလင့်ချက်ပဲဖြစ်တယ်ကိုယ့်အတွက်မျောလင့်ချက်ပဲသူ့အတွက်မျောလင့်ချက်ကတော့မှကိုကသူ့ကိုပြုံးကြတဲ့ခါမှာသူစိတ်ချမ်းသာပါစေဆိုပြီးတော့ပြုံးပြတာသူ့အတွက်မျောလင့်တာဒီတစ်ချိန်မှာဒီကမအောင်မြင်သေးဘူးဆိုရင်နောက်တစ်ချိန်ဆိုလိုတာကသူ့ရဲ့ဒုက္ခကိုအာယုံပြုပြီးတော့သူ့ရဲ့ဒုက္ခကို focus လုပ်ပြီးတော့ကိုမျောလင့်တာအဲ့ဒုက္ခကိုဖြေရှင်းပေးခြင်းနဲ့စိတ်နဲ့မျောလင့်တာတနည်းအားဖြင့်ပြောမယ်ဆိုရင်ကရုဏာကိုအခြေခံတယ်မျောလင့်ချက်အဲ့လိုမဟုတ်ပဲနဲ့ငါပြုံးပြငါပြန်မပြုံးပြဘူးငါမလေးစားဘူးငါ့ကိုထိုက်မတွက်ဘူး
Abulu Pide, Daga, Elu, Medicate Hammer, Aramushi, the video Sao told her, Koya Joshimu, Tocheku, to let him Ata. Kupioja Tua, Mabioja Machinko, Sigma Chama. To Bioja Canero, who say Chana, Tocheka to Mabioja and Golden Mad. The car, Joshimu Tocheka, to let him achieve. She did. Microphone, she. How bad now, can she? Sally, she said, she. private time now kuti na niya ni duma ko duma le tu sai sa mo so le niya de niya no ma si sai ne ko sai ko sai de chin na maအတွင်းစိတ်လေးညာပေါ်လာအဲ့ကြတော့မှဘာမှလည်းမဟုတ်ပါလားဆိုတော့တခါလေးရော့ကြသွားတယ်ပေါ့အဲ့ကြမှာမုဒိတာဖြစ်ဖြစ်ကရုဏာဖြစ်ဖြစ်ဆက်ပြီးတော့ကိုလုပ်လို့ရတယ်အဲ့ဒါကြောင့်တတိတော့ထင်ပါဗျာဒီတတိပဋ္ဌာန်အာထုတ်တာကိုကျွမ်းကျင်ဖို့လူတွေလို့တော့တတိတော့ထင်ပါဗျာအဲ့ဒါမှဒီမုဒိတာတို့ကရုဏာတို့မေတ္တာတို့ရဲ့ဒီသူတို့တွေကပို့ပြီးတော့ quality မြင့်တော့ဆက်သွားနိုင်တယ်အဲ့တော့ဒီတတိတော်လုံးမှာကိုပြောရရင် Tuesday စုံကဒီလက်နက်ကလေးရာစုံတော့မှာပေါ့။ဒါလေးမှာကိုပါဖြစ်နေတာလေဝိရိယနဲ့နေလို့လား။ဒါမှမဟုတ်သနာတရားကြတာလို့လား။ဒါမှမဟုတ်ပညာတော်နေလို့လားဆိုကိုယ့်ကိုယ်ကိုမသိရင်ဆက်တိုးလို့မရဘူးဖြစ်တာပေါ့။အဲ့ဒီအတွက်ပဲအလုတာရှိတဲ့ဘဝမျိုးမှာနေရရင်မမြင်နိုင်ဘူးလို့ပြောတယ်။ဟုတ်ပါတယ်ဟိုဆဲစကန်လုပ်နေဆိုရင်ပထမဆုံး2ရက်3ရက်ခန့်အခြေခံတတိပဋ္ဌာန်ဝိညာဉ်လည်းကြီးတာဝိညာဉ်ကိုအကြောင်းပြုပြီးတော့စိတ်ရဲ့ reaction တွေလည်းကြီးတာအဲ့ဒါလေးတွေအရင်လုပ်ပါအဲ့ဒီဟာကြီးတတ်တဲ့အခါကျတော့ emotion ကိုကြီးတယ်emotion ကိုကြီးတဲ့အခါကျမှကရုဏာနဲ့မုဒိတာလောက်ရတာလည်းထင်ရှားဆရာလေးပြောတာကိုမအကုန်လုံး
the war about there, like the coup. Pomono Pieta de Hadi. Peace a bit of joya. Romo Hoda de Andaboshiba. Being near the sake of so much. Being near the sake of what I looked at read. Now, Pyong Jai, now Jam, Pyong Jam, so could say him. In your journey, we take it personally. ပြဿနာကသူ့ပြဿနာပဲဒါပေမဲ့သူ့ပြဿနာကိုကိုကငါနဲ့ဆိုင်ဆိုတော့ငါထည့်လိုက်သူ့ပြဿနာတော့ငါတော့ထည့်လိုက်ဒါလေးကိုဘုံဥပမာလေးကိုပြောပြမယ်ဘုံရဲ့ hero တရားဖြစ်တဲ့ Professor James Doty ဒီ Stanford တက္ကသိုလ်ညို့စိတ်ကြီးဆင်းရဲသားနေလားဆင်းရဲသားပေါ့အဖေကအမေရိကန်နဲ့အဖေကပညာသိမတက်တဲ့ခါကျတော့1960အဖေကပညာသိမတက်တဲ့ခါကျတော့အလုပ်လည်းကောင်းမရဒီကြားမှာအမေကချောင်းမိုင်းမကောင်းဘူးparalyzed ဖြစ်တဲ့ခါကျတော့အလုံးမလုံးနဲ့အဲ့ဒါနဲ့ငွေကြီးအကျက်တဲ့တွေ့ကလေး9ယောက်ကိုစောင့်ရှောက်နေရမှာဘဝစိတ်ပစ္စည်းမှုတွေများတဲ့များလာအဲ့ဒါနဲ့အဖေကအရက်တော့ပြီးတော့အလုပ်လေကောင်းမလုပ်နိုင်ဘူးတခါအရက်တော့ပြီးတော့ထောင်းချင်လို့ထောင်းနေရတဲ့ခါနေရှိတယ်အဲ့ဒီလိုပုံစံမျိုးနဲ့အိမ်မှာအဖေမေကလည်းအမြဲတမ်းစကားများတဲ့အခါကျတော့ဒီ James တို့ဒီအခုပါမောက္ခဖြစ်လာမယ်တကယ်တစ်ခါကအားငယ်တာပေါ့တစ်ခါကလည်းပဲသူ့မှာမပြည့်စုံတဲ့အောင်ကြည့်ပြီးတော့ပြည့်စုံတဲ့လူတွေနဲ့တွေ့တဲ့အခါမှာစိတ်ထဲမှာတစ်ခါကအားကြတယ်တစ်ခါကမနာလို့တစ်ခါကဒေါသဖြစ်တယ်မတရားဘူးဆိုပြီးတော့စိတ်ထဲမှာဖြစ်အဲ့လိုဖြစ်တဲ့ခါကျတော့စိတ်ထဲမှာလောကရဲ့ negative နဲ့ပဲကြည့်လို့ငါတို့ကတော့ဘာမှမထူးခြားနိုင်ပါဘူးသူတို့ကြတော့ဘယ်လိုကြည့်စုံနေညာလိုကြည့်စုံနေအဲ့ဒါဒီကြားထဲမှာကိုကတစ်ချက်တော့အလောင်းခံရရင်အကြောင်းလောင်းခံရရင်အဲ့မှာစိတ်ထဲမှာတိုင်းချက်ကြီးအများကြီးဖြစ်သွားတာနှလုံးသားကတိုင်းအကြီးကျယ်ရပါကံကောင်းထောက်မှစွာပဲဘုံမောင်မြိုင်မှာတရားဟောသွားတယ်ဒီသူ့ကြောင့်တရားတစ်ပုဒ်ဟောတာမောင်မြိုင်ကံကောင်းထောက်မှစွာနဲ့magic shop ထဲကို magic လို့ရောင်းတဲ့ဆိုင်ထဲကိုသူရောက်သွားပစ္စည်းဝယ်ဒါနဲ့ဝတ်မရှိဘူးဆိုင်ရှင်မရှိဘူးဆိုင်ရှင်ကထမင်းပြန်စားတယ်ဆိုင်ရှင်အမေပဲရှိအမေကမရောင်းတတ်ဘူးအမေကတော့ဘယ်အတန်းရောက်ပြီးတော့magic စိတ်ဝင်စားတာငါတော့မသိဘူးနော်အဲ့ဒါမျိုးသူ့ကိုတူတန်တန်စကားပြောတာအဲ့ဒါနဲ့စိတ်ပြောင်းသွားတယ်စိတ်ကနူးညံ့သွားတယ်ခါတိုင်းဆိုရင်သူ့တူတန်တန်ဘယ်သူမှစကားမပြောအဲ့လိုပြောပြီးတော့အဲ့ဒီဖွားရင်မင်းစိတ်ဝင်စားလဲဆိုရင်ပေါ့နော်မနဲ့ဖြန်နဲ့စပြီးတော့လာငါဒီမှာ6ပတ်ရှိနေနင်းလဲကြောင်း6ပတ်ပိတ်ထားနေ့တိုင်းလာငါနင်းကို magic သင်ပေးမယ် magic သင်ပေးမယ်နင်းဘဝတစ်ခုလုံးကြောင်းပါအဲ့ဒါခုကီကျွေးပြီးတော့လွတ်လိုက်တယ်နောက်တစ်နေ့ကျတော့သူကသွားတယ် magic စိတ်ဝင်စားဟိုရောက်သွားတဲ့ခါကျတော့အဖွားရ magic မသိပေးပဲနဲ့သူ magic လည်းမတက်ဘူးအဲ့ဒါတရားထိုင်နေတယ်တရားထိုင်ပထမဆုံးလုပ်ပေးတာ relaxation လုပ်ခိုင်း
relaxation လုပ်ခိုင်းတယ်ပြီးရင်ဝင်နေထွက်လေယူရ relaxation လုပ်တာကိုပဲဟိုဟာ9-6လောက်ကြာလို့ပြောပါတယ်ပြီးရင်ဝင်နေထွက်လေကြည့်ခိုင်းတယ်ပြီးရင်တွေးအတွေးတွေတခါတည်းမကျေနပ်တဲ့တွေးအဲ့ဒါမျိုးတွေပေါ်လာတယ်ဆိုရင်နေကနေတွေးမဟုတ်ဘူးဒီဟာပဲစိတ်ပြန်ဖို့သမထဆန်းဆန်းသိပြီဘုံပြောချင်တာဒီဟာမဟုတ်ပါဘူးပြောချင်တာဒီနေ့ကျတော့သူကတရားထိုင်တာဒလလောက်ရှိဒလလောက်ပဲရှိတော့သူရဲ့ရင်ထဲမှာရှိတဲ့ဝေဒနာတွေစိတ်ခံစားကြတဲ့သူကတရားနဲ့ကြည်တတ်လာတယ်ပေါ့ဒီနေ့ပြောပြီးကရုဏာလုပ်တယ်မေတ္တာလုပ်တယ်အဲ့ဒီအချိန်မှာအိမ်ကနေပြီးတော့တရားထိုင်တဲ့ magic shop ကိုသွားနေရမှာဘေးကအော်တန်ကြားတယ်တော့ချက်ချင်းရတယ်စပိန်ချင်းရပြီးတော့အဲ့ဘက်ကိုချက်ချင်းဥတဲချက်ချင်းဥတဲပြီးသားဖြစ်နေအောင်အဲ့ရောက်တော့ဘာတွေ့တော့ဆိုတော့ကလေးလေးတယောက်ကိုသူ့လောက်အရွယ်သူ့တည်းနဲ့တန်းလောက်ကြီးတဲ့ကလေးနှစ်ယောက်ကအနိုင်ကျင့်နေတွေ့အဲ့နဲ့သူကအဲ့တော့သွားပြီးတော့ရက်ဆန်းဆိုပြီးတော့အဲ့ကောင်နဲ့တော့ပြောသူတတ္တိတွေဖြစ်နေတာပေါ့ခဲဖြစ်တယ်ပြောတာလေတတ္တိရှိတာအဲ့လူတွေကဟောမင်းသူ့ကိုယ်စားဝယ်မလို့လားမင်းအထိုးခံအဲ့ဒီမြေပေါ်မှာလိမ့်နေတဲ့ကလေးကိုနောက်ဆုံးတစ်ချိန်ကန်ထဲအဲ့ကလေးကတွေးနေပါနေရှင်အဲ့လိုလုံးနေတဲ့ချိန်မှာသူ့စီအာရုံရောက်လာအဲ့ကလေးကနောက်ပိုင်းတော့ထွက်ပြေးမကျေနပ်တဲ့စိတ်နဲ့သူ့ရဲ့ကောလောင်လာဆွဲမင်းကသူ့ရဲ့ကောင်းမောတဲ့ငါဖဏကိုနန်းဆန်းမနမ်းမှုဆိုတော့ငါနင့်ကိုချနင့်ထိုးအဲ့လိုလုပ်တဲ့ချိန်မှာသူကတကယ်လို့ငါ့ကိုထိုးတော့ငါပြန်ခါခွဲမယ်ဒါပေမဲ့အဲ့လူကိုစိတ်မဆိုးဘူးမကောင်းဘူးဆိုတာအဲ့ဒါပဲသိပြီးတော့ဒီဟာတော့ရက်ကိုရက်ပြန်မယ်ဆိုပြီးတော့သူသွားတာအဲ့ဒီအချိန်မှာ तू ကစိတ်ကဘာဖြစ်တော့ဆိုတော့သူ့ကိုအဲ့လိုကြိုင်နေတရားသူ့ကိုဆွဲထားတဲ့တရားအဲ့တရားသူ့ရဲ့နဲ့တန်းကြည့်တယ်သူ့ရဲ့လည်းပဲအများကြီးတောင့်နေတယ်ဗလာတောင်းအဲ့လူရဲ့မျက်စိတွေကိုပထမဆုံးငါဘယ်လိုဖြစ်မယ်ဆိုတော့ဘယ်လိုလုံးမယ်ဆိုတော့ तू စဉ်းစားလို့မရတဲ့ခင်မှာ तू မျက်လုံးတစ်ချက်မိတ်လိုက်တယ်တရားထိုင်တဲ့ပုံစံမျိုး3 စက္ကန့်လောက်ပဲရှိမှာပြီးရင်အဲ့လူရဲ့မျက်စိတွေကိုတက်တက်ကြည့်လိုက်ကြည့်တဲ့အခါမှာငါသူ့ကိုမြင်သွားတယ်ဘာမြင်တော့ဆိုတော့သူများကိုအနိုင်ကျင့်တဲ့အဲ့ကလေးသူ့ရဲ့မျက်စိထဲမှာဒုက္ခတွေနဲ့ပြည်နေတာလောကကိုမကျင်တဲ့စိတ်နဲ့ပြည်သူကလည်းအဲ့ဒီဘဝကနေလာခဲ့တာဟုတ်အမှန်အဲ့ဘဝထဲမှာရှိတယ်သူ discard လုပ်တာ I saw you စိတ်ထဲမှာပြောတာငါနင့်ကိုမြင်တယ်ဆိုတော့အဲ့လိုတက်ကြည့်တဲ့ခါကျတော့တစ်ချက်ပဲတွေ့ကြည့်နေတယ်အဲ့ဒီသူ့ကိုဆွဲထားတဲ့အကြည့်ခိုင်းတဲ့လူကလက်ချက်ချင်းလူလိုက်တယ်ပြီးရင်သူ့ကိုတက်မကြည့်ရတော့မကြည့်အောင်လည်းမကောင်းဘူးဘာတော့နင်းကငါအချိန်ဖြိုးနေကောင်ဆိုပြီးတော့လက်ထွက်သွားအဲ့ဒီသူတရားသွားထိုင်တယ်နောက်ကျတဲ့ခါကျတော့သူစိတ်ထဲမှာ guilty ဖြစ်နေသူရဲ့ trauma တွေက healing လုပ်တာမပြီးပြလေ guilty ဖြစ်နေရောက်သွားတဲ့ခါကျတော့ဖြစ်ခြင်းတဲ့ခါကျတော့အဲ့ဒီဆိုင်ရှင်နဲ့သူ့ရဲ့အမေသူ့တရားထိုင်ပြီးတရားသိနေအမေစကားများနေတာနောက်မှစကားများတယ်သူကြောင်းလိုက်တာတော့နှစ်ချက်ပဲကြားတာဒီကောင်က damage ဖြစ်သွားပြီဒါကြောင့်ဒီတိုင်းထားလိုက်ဆိုတော့သူသားပြောတယ်အမေကပြန်ပြောရတယ်ထားလို့မရဘူးသူ့ကိုကူညီရမယ်အဲ့လိုပြောတာသူဝင်လာလည်းမသိဘူးအဲ့ဒါနဲ့
သူခိုးနားထောင်ဆိုတော့တိမှဆိုသူဆိုင်ရှင်ဆိုင်အောက်ဆိုင်ပြင်ဘက်ကိုပြန်ထွက်သွားပြီးတော့အပေါဝနေတစ်ခါပြန်អော်ကျွန်တော်ရောက်ပြီအပန်းကြားခါကျတော့ဘွားရသူ့ဆရာမထွက်လာအော်နေရောက်ပြီလား sorry ပါကျွန်တော်နောက်ကျတယ်အဲ့ဒီအချိန်မှာအဲ့ဒီဆိုင်ရှင်နီးဆိုတဲ့ဆိုင်ရှင်သူ့ဆရာမရဲ့သားဟယ်လိုပြောတော့ဟိုကကြည့်တော့မကြည့်ဘူးခါတိုင်းဆိုရင်ပြုံးပြီးတော့ good morning James ဆိုတဲ့ပြောဒီနေ့ကျတော့အဲ့ဒါနဲ့ဒီဘာမောက်ခိုင်ဖြစ်မဲ့ဒီကလေးကငါတို့တခုခုအမှားလုပ်မိပြီဒီနေ့အခုငါ့ကိုအယံမုန်းနေတဲ့ပုံစံမျိုးပဲသူစိတ်ထဲမှာအဲ့လိုဖြစ်သွားနေတရားမှထိုင်နေကြတော့ထိုင်လို့မရဘူးခါလို့ဆရာမလောက်ခိုင်းတာလို့မရဘူးအဲ့ဒါနဲ့ဆရာမနင်ဘာဖြစ်နေတော့ဆိုတော့နင်ဒီလောက်တိုးတက်တာဒီနေ့ဘာဖြစ်နေတာဆိုတော့ဘာကြောင့်လဲမသိဘူးဆရာမရဲ့သားကျွန်တော်မုန်းနေနင်ဘယ်လိုလုပ်သိတာတော့ဘယ်လိုလုပ်ဘာဖြစ်လို့ဒီလိုထင်တာလဲကျွန်တော်ခဏမှသိတယ်တဲ့ဒီကောင်လေး damage ဖြစ်သွားပါညာဟိုအဲ့ဒါမျိုးတွေပြောတယ်နင်းနာမယ်ပါလားအဲ့ဒါတော့မပါဘူးအေးအဲ့ဒါနင်းအကြောင်းပြောတာမဟုတ်ဘူးသူ့ရဲ့သားငါရဲ့ညီအကြောင်းပြောနေတာသူနဲ့သူ့မျိုးသမီးကကွဲသွားတဲ့ခါကျတော့သူ့ရဲ့ကလေးကအမေနဲ့သွားနေတယ်အဲ့ဒါကြောင့်မလို့ငါညီအကြောင်းကိုပြောနေတာနင်ကဘာဖြစ်လို့နင့်ကိုပြောလို့သားပြီးတော့ကောက်ချက်ချတော့ဒါတင်ငယ်တဲ့စိတ်ကဖြစ်တာတင်ငယ်တဲ့စိတ်ကဖြစ်တာ तू ကအားငယ်နေတာသူခုလုပ်တယ်ဆိုကိုယ်ပဲရည်စူးလို့စိတ်ထဲမှာဖြစ်အဲ့တင်ငယ်တဲ့စိတ်က तू ကဒေါသအနေလာအဘိဓမ္မာနဲ့ပြောရင်ဒေါသအနေလာမကျင်တဲ့စိတ်နေလာအဲ့တော့လုပ်ငန်းမှာကိုမကျင်တဲ့စိတ်တွေဟိုကနည်းနည်းမကျင်တဲ့တရားနည်းနည်းမစားရည်တော့နည်းနည်းမကျင်တဲ့လိုက်တော့ကြမီးကိုမကျင်တဲ့လိုက်တော့ကြောင့်မိုးမကျင်တဲ့လိုက်အေးရမကျင်တဲ့လိုက်ဟိုပူရမကျင်တဲ့လိုက်လူရမကျင်တဲ့လိုက်ကိုယ်မကျင်တဲ့တာနည်းနည်းစုထားရင်တစ်ဆက်စီကြားလာတယ်ရေကအိုးကြီးကိုပြည့်စီဆိုရမျိုးအဲ့ဒါပောက်ခွဲတာပောက်ခွဲအဲ့တော့သူများတခုခုပြောလို့ကိုကဆွဲပြီးတော့ငါပြောတယ်အဲ့လိုမျိုးဒီထဲမှာတင်နေတဲ့စိတ်ပါဟိုဥရောပနိုင်ငံတနိုင်ငံကိုသွားတဲ့အခါမှာဒီနောက်မှာထိုင်တဲ့တကယ်ရဲ့နိုင်ငံသူနိုင်ငံကိုသွားတဲ့အခါမှာသူတို့ကဘုံဘုံကိုလိုက်ပို့တယ်အဲ့ဒီတရားစခန်းအပြန်အမို့တရားစခန်းအသွားမှာဘုံကိုလိုက်ပို့တယ်အဲ့ဒီမြို့လေကောင်မှရှိတဲ့ပန်းချံဟဲ့အဝင်ဘုံဘုံလမ်းလျှောက်သွားတဲ့အခါမှာတင်ငန်းနဲ့ဆိုတော့သူကတိတာနေစပိန်နဲ့တယောက်စပိန်စီးသွားပြီးတော့မာနအိမ်ပြန်ဘုံဘုံအဲ့လိုပြောဆိုဘုံဘုံနားမလဲသူတို့ပါလာပြောဆိုဘုံဘုံပြန်ပြီးအဲ့ဒါဘာပြောတာတော့အဲ့ဒါအရှင်ဘုရားကိုဆဲသွားတယ်မာနအိမ်ပြန်အရှင်ဘုရားမာနလို့ပြောတယ်အဲ့ဒီနေရာမှာဘုံဘုံချက်ချင်းသူ့ကိုကရုဏာလုပ်တယ်မလုပ်ဘူးဆိုရင်ဘုံဘုံကြောက်စစ်ဖြစ်မှာပေါ်ငါ့ကိုကြည့်ပြီးတော့သူ့စိတ်ထဲမှာတင်းမာမှုတွေဖြစ်နေတယ်ကြောက်စစ်ဖြစ်နေဘုံသူကဘုံဘုံကိုကြောက်နေတာလေမာနတရားနာဟောမှကြောက်တယ်ဘုံကသူ့ကိုကရုဏာဖွာလိုက်တယ်ငါ့ကိုမြင်ပြီးတော့သူ့စိတ်ထဲမှာကြောက်စိတ်တွေဖြစ်နေတယ်အဲ့လိုလုပ်လိုက်လို့အဲ့လိုမလုပ်ရင်ဘုံဘုံနဲ့တင်ငယ်စိတ်တွေဖြစ်လာဟိုကြောက်တဲ့စိတ်နဲ့တင်ငယ်တဲ့စိတ်ကသူကဟိုဘက်ခေါင်းနဲ့ပန်းတယ်အတူတူလားကြောက်စိတ်ဖြစ်သွားမှာပေါ့ဒီမှာနေတာသူတို့နိုင်ငံမှာလာပြီးတော့တရားပြန်တော့အဆင်ပြေသွားမလားနောက်နေ့လာလို့ကောင်းပါမလားမနဲ့ဖြတ်ပဲလင်းပြန်လက်မှတ်
ပြောင်းပြီးတော့အင်္ဂလန်ပြန်ကောင်းမလားအဲ့ဒါမျိုးတွေးမှာအဲ့ဒါတိမ်နေတဲ့စိတ်ဟာလို့ So this is the question is when they do mudita from time to time there's mixed feeling. You are cultivating joyful feeling on certain issue, and then you realize all of a sudden you realize that there are certain parts that you didn't do well, that you haven't done it, or maybe you haven't accomplished. So that put a stop to your mudita, that dampen your mudita feeling. So what you should do, this is the question and the comment from both of them. My advice is that this is a good thing, that mudita is helping us to diagnose something. And we need to stop mudita for a while and bring in mindfulness, satipatthana, to work on the reaction. And if necessary, if we have done compassion, if we know how to do compassion, then we can bring compassion, karuna, to acknowledge the pain, to heal the pain. The second part of that question is that, if you smile at someone and the person doesn't return your smile, and sometimes not only you feel frustrated, but you actually want to grimace, like want to kind of look at them sarcastically. And I analyze this part of the mind. I say we smile because we want to give someone peace and happiness. We want to cheer them up. But if they don't return our smile, and we feel disappointed, this is not necessarily because they don't return our smile. When you feel frustrated, mainly is because we expect them to smile at us, to return in kind. So we need to work on that expectation. We need to work on that expectation. When we give, we give. But subconsciously, because we need to feel secure. If I smile at people because I want their friendship, I want to feel secure, I want to feel warm, you can see my expectation. And if they don't return in kind, you can see that I will be very disappointed. That disappointment is not necessarily because of their behavior. It's mainly because of our expectation. Expectation leads to disappointment. And disappointment, this kind of disappointment or natural reaction, sometimes it is an indication of insecure feeling. I don't feel secure if I smile at you and you don't return. I think something is wrong with me. And now I start thinking, maybe you don't like me, maybe you that sort of thing, we start thinking. It's called papanja. You see? Papanja, that's how sankhara starts working here. So without using those technical terms, in Burmese I say, Tengerese. Tengerese means insecure feeling. So if we are aware of this, and we work on this, and mudita can help us with this.
We acknowledge other people's role in our life. And if we do, at some point, we will be able to do this willingly and joyfully. If we do that, there will be no more insecurity. So mudita is good in this way. And for the sake of Rango, I also recount the story that Gillian, you took me to Novi Sad, and when somebody rode a bike and shout at me, okay, devil, go home. And straight away I cultivated compassion for him. If I didn't do that, perhaps I might develop insecure feeling. I might start feeling insecure, being insecure. I read one story on the BBC website today. There is a law case, a court case over the custodian of the child. The mother is from England, the father is from Czech Republic. And when I read the reaction from the father, a Czech person who has taken his daughter with him to Prague, he said, now I hate everything England. If I come across English football, I straight away switch on to other channel. It's a long story how they develop anger. Not only that, his mother-in-law, the English lady, almost okay, didn't welcome him in her home and almost kicked him out. Because of that, he developed anger. You can see how anger and insecure feeling, they are closely related. We feel lonely very easily with these kinds of negative emotion. And mudita helps us to see them and to work on them. I think it's enough for this evening.